Ja. Goed dan ja. Ben je naar Koen? ยางมูนี่เป้ดิมาป่าวจ้ะเป้ดิยางมูนี่ยางมูโหลทะเนี่ยโหลหัวโหลมาป่าวอะยามาเป้เป้เป้เวล่ะอ๋อยางมูชวนนำแม่แท้ๆจะชวนแท้ป่ะอ๋อไอ้ทะเนี่ยดิโหลนำแม่นี่โหลอัสสัตว์ดิโหลที่เป้ยอมมายางมูดิอะหญ้าจ้ะเป้ตะเมียวเป้ อะลุงมูจ้ะบ่าตู้มะแน่ซ่ามะแน่ไว้ซ่าเนี่ยอย่าไว้ซ่าเนี่ยอะมูจ้ะกูรู้ซ่าจ้ะอะมะแน่ไปดิโหลมะแน่ซ้อๆดิอะลุงมะแน่ซ้อไว้นี่ซ่ามาอะพี่เจ้าจ้ะดิโหลเป้ดิบาดิโบ้ได้คาจ้ะเนาะอะเนี่ยตะลิ้นซ่าในลูกดิบาดิโหลอะลุงมูไว้ซ่ามาอ๋อดีลောက်กูงาบักกะดีดิแต่โบ้จี้จ้ะบ่กูก็บ่มาหมอแล้วดิซ่าเนี่ยอะเป้ดองมากูอย่าด้วยเป้กูเปี่ยวเลยอย่าดิอ๋อซ่ามาแค่อะแล้วเวอะ
ยาวมูนเนี่ยหลีดิมากูตายอ่ะตัวหาอาญาตา4မျိုးရှိရပါဒါဘုံကိတ်ပဲနဲ့ဟာရှိတယ်ပြောမှုနဲ့ရှိမယ်ပြီးတော့ဒီအဆက်ပေါ့နော်ဒီမြုပ်သီးနဲ့ခင်းကြီးနဲ့ရှိမယ်နောက်တစ်ခုကထင်းနဲ့ရှိမယ်အာญาตา4မျိုးရမကြီးချင်ရနေတာတချို့ကတော့သူတို့ပဲသူတို့တော့ကောင်းမိုင်တို့ပဲကြတော့ဟိုစီနဲ့ပဲစားတာများနှမ်းနှောင်းမထဲဘူးအပြီးတော့ကြသူကကြီးနဲ့ညံ့ညက်ပြီးတော့လေအဲ့လိုမျိုးမြေပဲထောင်းထက်ပြီးလို့ရှင်အဲ့နနမနေထက်အဲ့လိုတုတ်တာလည်းရှိတယ်တုတ်တော့လေပဲတချို့ကြလည်းပဲမုံနဲ့စီချက်နဲ့တုတ်စားအဲ့လိုလည်းရအနန်းကြီးတုတ်ဒီဘာတွေလဲညှက်ထက်လို့ရညှက်ပြီးထက်ပြီးရောတော့ကောင်းနေတာဒီဟာကိုညှက်ပြီးတော့ထဲတာအဲဒီမုံပြားလည်းကိုပဲနဲ့ပဲလေမိုင်တို့ကပြောင်းမှုမပါအဲ့လိုအဆက်တွေဘာတွေလဲမလုပ်ဘူးလေအိုင်ပဲနဲ့ဟိုတချို့ကလည်းပဲတော်မထဲဘဲနဲ့အကြိုက်နေတဲ့လူကြတော့ပဲမထဲဘူးဖြူတယ်ပဲဟိုအနန်းချစ်တုတ်တွေအတုတ်တွေမှာထဲဟုတ်ဒီမုတ်3ခုလောက်စားပြီးရောဆိုလို့ရှင်ကျွန်တော်ခိုင်ပြည့်သွားရင်ဒါတစ်ခုဖြစ်သွားတယ်ဟို3ခုနဲ့ကော်ဖီတစ်ခွက်ဆိုလို့ရှင်ကျွန်တော်တို့မနက်စာဖြစ်ဖြစ်ညနေအစာဖြစ်တာဖြစ်ဖြစ်လုံးဝခိုင်ပြည့်သွားရင်တော့ရှိပါတယ်ဒါတော့ဆိုင်နေရကျွန်တော်ရေစင်းလမ်းရေစင်း6လမ်းနဲ့9လမ်းချောင်းပါပေါ့နော်ရှိရပေါ့အဲရတော့ရှိတယ်သူကမနက်ဆိုလို့ရှိရင်မနက်6နာရီနေပြီးတော့7နာရီတိရှိတယ်ညနေဆိုလို့ရှိရင်ဟိုမှာဗနိုင်းစားပါညနေက7နာရီခွဲဆိုရတယ်7နာရီခွဲနေပြီညနေ9နာရီလောက်ပြီးတော့ခွင့်ရပေါ့နော်နေ့တိုင်းခွင့်တယ်ပေးရမရှိခွင့်တယ်အဲဒီမှာလာပြီးတော့အားပြလို့ရတယ်အရသာတော့ကျွန်တော်ဆက်ကပြောခဲ့တဲ့အတိုင်းမျိုးရှိရပေါ့နော်ပေးရှိမယ်ကြောင်းမှုရှိမယ်အဆက်ရှိမယ်နောက်တစ်ခုကတော့ဒီခမျက်ရှိမယ်အဲ့လိုတော့အရသာလေးမျိုးရတယ်။အခုကိုမြန်မာငွေ700တက်စားလို့ရပါတယ်ဒီဆိုင်မှာလာပြီ။ဟုတ်။အဲ့ဒလီရောမရှိဘူးနော်။အဲ့တော့ပို့ပေးတာမရှိဘူး။လာဝယ်တော့မှရတယ်။ပို့ပေးတာရှိတယ်။ဟုတ်ဟုတ်ဟုတ်။ဟုတ်။တော့ဒီဆိုင်လေးစားတွေကတော့ဒီစဉ်9လမ်းမှာရှိပါတယ်။